ထိုင်းနိုင်ငံမှာအလုပ်လာလို့ရတာအများထင်လို့လို့လည်းကူတော့မရှိလာပါဘူးခက်တည်ပြောင်းသွားပြီမဲ့ကော်မွန်နဲ့ချိုးကွေးတွေရှိနေပြီမဲ့လဲကျွန်တွေ့ရတဲ့ခက်ခဲပြဿနာတွေကအများကြီးရှိနေပါသေးတယ်ဒီဗီဒီယိုလေးရတဲ့ဆင့်ထိုင်းနိုင်ငံအလုပ်သမားတွေဘဝကိုတစ်စိတ်တစ်ပိုင်းအောက်လို့နားလည်အောင်ပြောပြချင်ပါတယ်ဟိုင်းမနီယာတစ်နှစ်ကျော်ပြီဒီတစ်ထင်းနဲ့လောက်တာတော့တစ်နှစ်ကျော်တစ်နှစ်ပေါ့2019ကစလောက်ပါရှင်ပါကျဲအိမ်ပြန်ဆောင်ဖို့စိတ်ပြင်းလာတာပါကျဲ။နောက်မိသားစုကလည်းမလုံမပို့မမအလုပ်လို့အဆင်ပြေခြင်းနဲ့အဆင်မပြေတော့တာအများကြီးစိတ်ညစ်ရပါကျဲ။ဒါတော့စာအုပ်မလုပ်ခဲ့ပါဘူးရှင်။ဒီရတော့အလုပ်လုပ်နေတဲ့တတိယစာအုပ်လုပ်ပြီးမှဆိုလုပ်ခဲ့ပါရှင်။လုပ်ပြီးတော့လုပ်ပြီးရနေပဲစာအုပ်ကသူကယူသွားတယ်။သူကစိုက်ပြီးလုပ်ပေးတယ်စိုက်ပြီးတော့လုပ်ပေးတဲ့အတွက်ကျမတို့ကလည်းလုပ်ခဲ့ပါတယ်လုပ်ခဲ့တော့စားဖို့တွေသူဖြတ်တယ်လောက်ရကလည်းဖြတ်တယ်ဖြတ်တာကျမတို့ကလက်ခံတယ်လက်ခံတဲ့အချိန်မှာအလုပ်ကကောင်းတဲ့ခါရှိသလိုမကောင်းတဲ့ခါလည်းရှိရပတ်စံမှန်တဲ့ခါရှိလို့မမှန်တဲ့ခါရှိလာမဲ့သူလောက်ကသူ့ရဲ့စာစိုက်ထုတ်ပေးတဲ့စားဖို့ကျမတို့အကြည်လုပ်ပေးပါတယ်စာအုပ်ကြည်လို့ညီမတို့ဗမာပြည်ကျမကြီးမကောင်းလို့ပဲဖြစ်ကျမကြီးမကောင်းလို့ပြန်ကျင်လို့ခွင့်တောင်းပြီးစာအုပ်တောင်းတာမရခဲ့ဘူးချင်းမရတဲ့အတွက်လည်းကျမတို့မှဒီကလူမှုရေးရုံးမှလာပြီးအကြောင်းကြားပြီးတိုင်ကြားရတဲ့ဖြစ်ခဲ့ပါရှိပါတယ်အခုလည်းလက်ရှိမှာလည်းရုံးမှာပါပဲရှိဘလို့တစ်သေးမှအကြောင်းကြားရတယ်ဘလို့မှလာရောက်ဖြစ်ခြင်းလည်းမရှိဘူးကျမတို့ကလည်းလော့အားကလည်းဆုံးကြုံသေးတယ်စာအုပ်ကိုတောင်းတော့လည်းမရဘူးပြန်ဖို့ကလည်းဘလို့မှအဆင်မပြေဖြစ်နေခဲ့တော့ကျမတို့မှာအများကြီးစိတ်ဆင်းရဲရတယ်မိသားစုအတွက်လည်းမထောက်ပံ့နိုင်တဲ့ဒုက္ခအများကြီးရောက်ရပါရှင်အခုဆိုရင်ကိုမကိုဝင်ကြည့်ရအောင်မစေကနာတော့မပြရပါဘူးရှင်ဘာကြောင့်လဲဆိုတော့ပတ်စံအထွက်နောက်ကျတာတကြောင်အဲ့ဒီပတ်စံမထွက်ခင်ကိုမှစားဝတ်နေမရှိပြီလက်ခါကျကိုစားဖို့ရနောက်ပိုင်းပေးဖို့ရဆိုတော့ညနေရတယ်ကိုမှစေကောင်လည်းမသွားရပါဘူးရှင်သွားချင်တာမှစားဖို့မရှိတော့လည်းမသွားရဘူးချမ်းကမတက်တာလည်းပါတာပေါ့မိသားစုနှစ်ဖက်မိဘကိုလည်းထောက်ပံ့နေတယ်ဘယ်လိုကိုမိသားကိုရဲ့အိမ်တော်ရုပ်လည်းအစင်ပြေနေတယ်ပေါ့ပေါ့နော်အဲ့လိုပေါ့ကိုရဲ့အိမ်တော်ရင်းမှလည်းလောက်လောလေရပြည့်စုံနေပေါ့အိမ်နဲ့ဝိုင်းနဲ့ရှန်နေပေါ့နော်အဲ့လိုပြည့်စုံတော့နေရှင်လို့ပေါ့နော်အဲ့လိုလက်ကနေညှိပြီးတော့လက်ကနေညှိပြီးဆက်ကလည်းသွားနေတဲ့အချိန်နဲ့ဆိုလက်ကနေညှိပြီးတော့ပါသွားတာပေါ့နော်ကိုယ်ကရုံးတော့ရုံးနေပေါ့နော်အဝတ်ကလက်ကနှစ်ထပ်စုံတော့ခါကျရုံးရမရှိဘူးပေါ့ဆက်ကလည်းတိုက်ပွားနေတော့တခါပါသွားအဲ့လောက်ထိပါသွားလိုက်မယ်ဆိုတော့ကိုမသိဘူးပေါ့ပါသွားအဲ့လိုအဲ့လိုဖြစ်သွားလိုက်မယ်ဆိုတော့မသိဘူးအချိုးကြည့်ပြီးတော့လေပြီးတော့ပါသွားမှဒီလက်ကောက်ကလေးဟိုဘက်လန်ကျသွားမှဆက်ကလည်းအဲ့လက်ကောက်ကလေးဟိုဘက်လန်ကျသွားခါကျမှကိုဘကလူပြေရှုံးပြီဆိုပြီးတော့တည်ရဲ့အဲ့မှာအယိုးအချိုးပြီးထောင်းလာခါကျမှအဲ့မှာတည်ရဲ့တော့ကြောင့်ဖြစ်နေပဲလို့ဖြစ်သွားလို့လည်းမထင်တော့ဘူးတိုးစဲလည်းမဆိုင်ဘူးတဲ့အဲ့ဒါအဲ့ဒီပါသူတို့ကနေ့ကိုလည်းနှစ်လသာပေါ့နော်နှစ်လသာပေါ့အလုံးမလုံးနိုင်တော့နှစ်လသာပဲအလုံးလုံးခါဆိုပြီးတော့ပတ်စံ4000ပေးရ4000ပေးရ4000ပေးရသူက4000ပေးလက်မထိုးခိုင်းတယ်လက်မခံလို့လည်းအမအဖွဲတစ်ဖွဲလုံးသူကအလုံးမစင်ခိုင်းတဝိလုံး15တဝိပေါ့နော်15တဝိအလုံးမစင်ခိုင်းနာခိုင်းမလဲတစ်ဖွဲလုံးပဆန်ကျွန်တော်ပဆန်ပို့လိုက်တာပထမဟိုအရင်ရင်ကလည်းကျွန်တော်တို့အများတန်းပို့နော်ဟုတ်အဲ့ဒီမှာပို့တော့မှတော့အလိမ်မထီဘူးကျွန်တော်နောက်ဆုံးထီသွားတယ်အဲ့ဒီမှာပဆန်5သိန်းပို့လိုက်တာကျွန်တော်အတူအရင်ဆိုလို့ရှိရင်သူပဆန်ပို့ပြီဆိုလို့ရှိရင်ရောက်ပြီပါညာဆိုလို့ရှိရင်သူကဒီမက်ဆေ့နဲ့သူပြန်ပို့လာပေးတယ်နောက်ဆုံးပို့လိုက်တဲ့ဟာ
တည့်ရဆောက်တယ်မစိတ်လည်းမလာဘူးကိုကလည်းသူမဖောက်ဘူးနောက်တည့်ရလာလည်းမရဘူးမဖောက်ဘူးနောက်ကြတော့ဒီတည်င်းနေရနောက်ပါပွာလာတယ်ကျွန်တော်ထိတာကျွန်တော်တယောက်တည်းမဟုတ်လေလူတွေအများကြီးပဲထိကြတာအဲ့ဒီမှာကျွန်တော်ဟိုလူကအဲ့လူကထွက်ပြေးသွားပြီဆိုတော့ကိုကဒီမှာစိတ်မကောင်းဘူးပေါ့ငိုရမလို့လို့ရီရမလို့ကိုလိုက်တော့ကဗျာမေးဖေးမရှိဘူးဒါတွေကဖြစ်နေရဲ့ပြဿနာအခက်အခဲတွေရဲ့တစိမ့်တစ်ပိုင်းပဲရှိပါသေးတယ်ဒီဗီဒီယိုလေးကိုမြင်ပြီးတခြားနိုင်ငံမှာလှုပ်လာလှုပ်ရတာထင်သလောက်မလွယ်ဘူးဆိုတာရယ်မိသားစုဆိုတဲ့စိတ်လေးကြောင့်အာတမီခက်ခဲတွေကြားရရလာလုံနေရတယ်ဆိုတဲ့ဟာကိုချီပြီးနားလည်ဝိုင်းဒီဗီဒီယိုလေးကိုလှုပ်ရချွတ်နှက်ပါပြီခင်ဗျာ